မကွေးတိုင်းဒေသကြီးတရရမျိုးနိုင်လူငယ်များဗလာငါးတန်နဲ့ပြည်စုံပြီးအသိပညာဗဟုသုတတော်ဝါစေရဲ့နှုတ်မှုဆွဲရည်တိုတက်စေရဲ့လူငယ်များအချင်းချင်းပူးပေါင်းဆောင်ရွက်တတ်သည့်အလေးအချင်ကောင်းများရရှိစေရန်ရည်ရွယ်၍ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်ချင်းငယ်ပညာဦးစီးဌာနတို့ပူးပေါင်းကျင်းပသည့်လူငယ်စကားဝိုင်းကိုဖေဖော်ဝါရီ2ရက်နေ့နေ့စံတားရီကအထက်ကွယ်အမှတ်3ချင်းငယ်ပညာလှည့်တန်းကျောင်းတွင်ကျင်းပခဲ့ရာဒုတိယပညာရေးမှူးဦးဝင်းစွေကလုံမှုဆွဲရည်ကျွမ်းကျင်မှုရရှိစေရန်နှင့်မိမိတို့ဘဝတိုးတက်ဖို့ကျောင်းစာအပြင်ဘဝတူတာရရှိစေမယ်စာပေများဖတ်ရှုကြရန်ပြောကြားပေးခဲ့ပြီးပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနခရဲဦးစီးမှုဒမင်းမင်းစွေကလူငယ်စကားဝိုင်းကျင်းပရသည့်ရည်ရွယ်ချက်အားယခုလိုပြောကြားပေးခဲ့ပါသည်။လုံမှုဆွဲရည်ထက်မြက်စေခြင်းနဲ့နောက်တစ်ခုကတော့ဒီလိုမျိုးစကားဝိုင်းတွေဆောင်ရွက်ရင်းသားနဲ့ပူးပေါင်းပါဝင်ဆောင်ရွက်တတ်တဲ့အခြေအနေတွေကိုရရှိစေခြင်းပြီးလို့ဒီလိုစကားဝိုင်းလေးတွေကိုဆောင်ရွက်တာဖြစ်ပါတယ်။မားတို့ပြန်ကြားရေးဝန်ကြီးဌာနပညာရေးဝန်ကြီးဌာနအခစားကေရဝန်ကြီးဌာနဝန်ကြီးဌာနသုံးခုပူးပေါင်းပြီးတော့မှကျမတို့ကိုဒီလိုလူငယ်ရေးအသိပညာပေးဟောပြောပေးပြီးလူငယ်တွေလက်ဆောင်ဖြိုးတိုးတက်ဖို့ရည်ရွယ်ပြီးတော့မှ22ခုနှစ်ကလေးကဖြစ်ပါတယ်။အဲတော့ကျမတို့ဒီလူငယ်ရေးအသိပညာပေးဟောပြောပွဲလေးကိုဆောင်ရွက်ခဲ့ပါတယ်။ကဏ္ဍ3ခုပူးပေါင်းပြီးတော့မှဒါပေမဲ့ကျမတို့တတိပြောပွဲလေးတွေဆောင်ရွက်တယ်ဆိုရင်တောင်းလူကျောင်းသားတွေမှာပြောရေးဆိုခွင့်မရနိုင်တဲ့ဆိုရင်ကျမတို့ဒီနေ့မှာတော့ဒီလိုလူငယ်စကားဝိုင်းလေးတွေကိုဆောင်ရွက်တာဖြစ်ပါတယ်။လူငယ်ရေးအသိပညာပေးဟောပြောပွဲလေးဆိုရင်လူကြီးတွေပြောတာကိုပဲကလေးတွေကနားထောင်ရတဲ့အခွင့်အရေးရှိတယ်။လူငယ်စကားဝိုင်းတွေဆောင်ရွက်တဲ့အခါကျတော့ကျမတို့ကဘော်ဒီရာဖြစ်တဲ့ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးအစည်းအဝေးကအရာရှိတွေကဆောင်ရွက်ပြီးတော့မှအကြောင်းသူအကြောင်းသားတွေကိုစပီကာဖြစ်ရွေးချယ်တာပါ။လေ၍ခရယဥစည်းမှုဒမင်းမြင့်ဆွေက moderator အဖြစ်ဆောင်ရွက်ပါ Grade 10နဲ့ Grade 11မှာကျောင်းသားကျောင်းသူလေးဦးကခေါင်းစဉ်လေးမျိုးဖြင့်ဆွေးနွေးခဲ့ရာ Grade 10ကျောင်းသူမဆူနင်းဝေကလူငယ်နေပညာရေးခေါင်းစဉ် Grade 10ကျောင်းသားမောင်သက်စင်ထွန်းကလူငယ်နေကျန်းမာရေးခေါင်းစဉ် Grade 11ကျောင်းသားမောင်စီဝေထွန်းကလူငယ်နေပေါင်းသက်ဆက်ဆံရေးခေါင်းစဉ်နဲ့Grade 10ကျောင်းသူမမမလင်းကလူငယ်နဲ့ခေါင်းဆောင်မှုကဏ္ဍဆွေးနွေးမှုအပေါ် Grade 10နဲ့ Grade 11ကျောင်းသူလေးဦးကတရှိလူသူများမေးမြန်းမှုအပေါ်ပါဝင်ဆွေးနွေးရှိခဲ့သည့်ကျောင်းသားကျောင်းသူလေးဦးတို့ကပြန်လည်ဖြေကြားပေးခဲ့တယ်လို့သိရပါတယ်။အခမ်းအနားပြည်တွင်86နှစ်မြောက်ပြည်တော်စုနှင့်အထက်အမှန်ပကြီးပြားခန်းအားလိုင်းလံကြည့်ရှုခဲ့ကြတယ်လို့သိရပါတယ်။ဒီတဲ့င်းကိုတရခိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကအရေးကိုပြေပို့တာဖြစ်ပါတယ်ရှင်။